စစ်ကိုစစ်နဲ့တူအောင်တိုက်မယ်ဆိုတဲ့အောင်စရာဦးကျိုးသွားတော့အခါအောင်စရာစစ်ကြောင်းဆိုတာဟာစစ်တပ်ရဲ့နောက်ဆုံးရှိသမျှအင်အားတွေအားလုံးထုတ်လုပ်ပြီးထိုးစစ်ဆင်လာတဲ့စစ်ကြောင်းတစ်ခုလို့ဆိုနိုင်ပြီးဒီစစ်ကြောင်းသာဒေါနာတောင်ချီမှာကြာရှုံးခဲ့မယ်ဆိုရင်စစ်တပ်အနေဖြင့်နောက်ထပ်ထိုးစရာတပ်အင်အားတွေမရှိတော့ဘဲစက်တိုက်ဆိုသလိုတော်လှန်ရေးတပ်ဖွဲ့တွေရဲ့ထိုးစစ်တွေကိုခါးစီးခံရမှာတေချာပါတယ်။နိုင်ငံတော်အဆင့်အောင်စရာစစ်ကြောင်းဆိုတဲ့ဒီစကားကိုအခုရက်ပိုင်းအတွင်းတပ်ထောက်ခံသူတွေနဲ့စစ်တပ်လော်ဘီမီဒီယာကြားမှာဖြစ်စားနေပြီးတွင်တွင်ကြဲကြဲပြောဆိုနေကြတဲ့အကြောင်းအရာတစ်ခုပဲဖြစ်ပါတယ်။ဒီအောင်စရာစစ်စင်ရေးစစ်ကြောင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဧပြီလ6ရက်နေ့က KNU တပ်မဟာ6နယ်မြေမှာရှိတဲ့တင်ကန်းညီနောင်မှဖြူဟာမှုအဆင့်ရှိဗိုလ်မှူးကြီးတဦးအပါအဝင်အရာရှိ68ဦးအခြားအဆင့်410ဦးနဲ့မိခိုအိမ်နောင်တွေကလေးတွေပါစုစုပေါင်း618ဦးလက်နက်ချအညံ့ခံခဲ့တဲ့အကြောင်းကစပြောရပါလိမ့်မယ်။ဖြူဟာစခန်းကုန်းတစ်ခုဖြစ်တဲ့အပြင်အနီးအနားကနယ်မြေတွေအားလုံးကိုစိုးမိုးထားနိုင်တဲ့အဆိုပါတင်ကန်းညီနောင်ဖြူဟာစခန်းကုန်းကိုစစ်ကောင်းဆောင်တွေအနေနဲ့မြဝတီနဲ့တင်ကန်းညီနောင်မျိုးတွေကိုလက်မလွတ်ရရေးအတွက်အထူးပင်အားကိုအားထားပြုထားဟန်တူပါတယ်။ကြားသိရသလောက်သတင်းတွေအရဆိုရင်မက်လာလေလောက်ကလေးကစစ်တပ်အနေဖြင့်အဆိုပါတင်ကန်းညီနောင်ပြူဟာစခန်းကုန်းကိုလက်နက်အင်အားလူအင်အားဖြည့်တင်ပေးတာတွေခန့်စစ်စီမံချက်အတွက်အကောင်းဆုံးပြင်ဆင်ခိုင်းထားတာတွေပြုလုပ်ခဲ့တဲ့အပြင်မြေပြင်ကတော်လှန်ရေးတပ်ဖွဲ့တွေရဲ့ဝင်ရောက်တိုက်ခိုက်နိုင်ခြေရှိတဲ့အခြေအနေတွေကိုလည်းအမျက်မပြတ်သတင်းပေးညွှန်ကြားခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုကြိုတင်ပြင်ဆင်မှုတွေများစွာကိုပြုလုပ်ထားခဲ့ပေမဲ့လည်းတကယ်တော်လှန်ရေးတပ်ဖွဲ့တွေမှအဆိုပါပြူဟာစခန်းကုန်းကိုဝင်ရောက်တိုက်ခိုက်လာတဲ့အချိန်မှာတော့စိတ်သက်သာဆင်းနေပြီးစစ်ပန်းနေတဲ့စစ်ကောင်စီတပ်သားတွေဟာလွယ်လင့်တကူပင်တော်လှန်ရေးအဖွဲ့တွေထံလက်နက်ချအညံ့ခံခဲ့ကြပါတယ်။အဆိုပါတင်ကန်းညီနောင်ပြူဟာစခန်းကုန်းလက်နက်ချအညံ့ခံခဲ့တဲ့ဖြစ်စုဟာရှမ်းမြောက်ရှိ1028စစ်စင်ရေးအတွင်းလောက်ကင်တကစားလက်နက်ချအညံ့ခံခဲ့တဲ့ဖြစ်စုပြီးရင်ဒုတိယမြောက်အကြီးကျယ်ဆုံးလက်နက်ချအညံ့ခံမှုဖြစ်စုတစ်ခုလို့ဆိုနိုင်ပါတယ်။တော်လန်ရေးတပ်ဖွဲ့တွေအနေနဲ့ကအဆိုပါတင်ကန်းညီနောင်ပြူဟာကုန်းကိုရရှိပြီးနောက်စစ်ကောင်စီရဲ့နယ်စပ်ကုန်သွယ်ရေးအရေးပါလာတဲ့မြောက်ဝရီမြို့ကိုထပ်မံရရှိနိုင်ရန်မြောက်ဝရီမြို့ဆောင်တပ်ခလာရ2/85ကိုဆက်လက်တိုက်ခိုက်ခဲ့ပြီးအမှတ်2ထိုင်းမြန်မာချစ်ကြည်ရေးတရားနာထိစုပ်ခွာသွားအောင်ပြုလုပ်နိုင်ခဲ့ပါတယ်။တော်လှန်ရေးတပ်တွေရဲ့စွမ်းဆောင်နိုင်ရေးကစစ်ကောင်စီလက်အောက်ခံတွေအတွက်တော့ပြေပောက်ရှာထားရတာမျိုးပဲဖြစ်ပါတယ်။အဲ့ဒီလိုအချိန်မရွေးမြောက်ဝရီမြို့ကိုလက်လွတ်လိုက်ရနိုင်တဲ့အခြေအနေတွေကြောင့်တူးချုပ်ဆိုးဝင်းကိုယ်တိုင်မော်လမြိုင်မြို့တိုင်းစစ်ဌာနချုပ်မှာထိုင်ပြီးတပ်မ55တပ်မတစ်ခုလုံးနဲ့တပ်မ44မှပူးပေါင်းတပ်တွေအားလုံးအပါအဝင်တင်းတန်ချက်ကရုပ်တွေပါအသုံးပြုကာမြောက်ဝရီမြို့ကိုပြန်လည်ရရှိအောင်တိုက်ခိုက်မဲ့စစ်စင်ရေးကြီးတစ်ခုကိုဆောင်ရွက်ခဲ့ပါတယ်။မြောက်ဝရီမြို့ကိုစစ်ကောင်စီအနေနဲ့ပြန်သိမ်းဖို့ဆိုရင်မြောက်ဝရီကိုပိတ်ဆို့ထားတင်ကန်းညီနောင်ပြူဟာနဲ့မြို့ဆောင်တပ်လို့ပြောတဲ့285ကိုပြန်သိမ်းနိုင်ဖို့လိုပါတယ်။မြောက်ဝရီကိုပြန်လည်စိုးမိုးနိုင်ရေးဆိုတဲ့အဆိုပါစစ်စင်ရေးကြီးကတော့အထက်မှာပြောခဲ့တဲ့တပ်ထောက်ခံသူတွေကြားရေးပန်းစားနေတဲ့အောင်စရိုက်အမိရစစ်စင်ရေးကြီးတစ်ခုပဲဖြစ်ပါတယ်။အဆိုပါစစ်စင်ရေးစတင်ပြီးဆိုကြတဲ့ကစစ်တပ်လော်ဘီတွေကြားဒါဟာနိုင်ငံတော်အဆင့်စစ်စင်ရေးတစ်ခုဖြစ်တာကြောင့် KNU PDF တပ်ဖွဲ့တွေအနေနဲ့ဘလို့မှခံနိုင်မှာမဟုတ်ကြောင်းဒူးချုပ်ကစစ်ကိုစစ်နဲ့ပိတအောင်တိုက်ခိုက်နေပြီဖြစ်ကြောင်းတွေပြောဆိုဝါဒဖြန့်ခဲ့ပါသေးတယ်။တကယ်လက်တွေ့မှာတော့အဆိုပါလော်ဘီတွေရဲ့ဝါဒဖြန့်မှုတွေဟာ၃ရက်လောက်သာခံလိုက်ပြီးနိုင်ငံတော်အဆင့်စစ်စင်ရေးဆိုတဲ့အောင်စရိုက်စစ်ကြောင်းဟာဒေါနာတောင်ကိုမကျော်နိုင်သေးပဲတောင်ကြီးရှိကော်နွဲကြီးရွာမှာသာတော်လှန်ရေးအဖွဲ့တွေရဲ့ပိတ်ဆို့တိုက်ခိုက်မှုတွေကိုအလူးလဲခံနေရပါတယ်။ KNU ဗဟိုရဲ့ထုတ်ပြန်ချက်မြေပြင်တော်လှန်ရေးအဖွဲ့တွေရဲ့ထုတ်ပြန်ချက်တွေအရဆိုရင်အောင်စရိုက်စစ်ကြောင်းရဲ့တန်ချက်ကာရုပ်တွေအပါအဝင်စစ်သုံးကားတွေကိုပါတော်လှန်ရေးအဖွဲ့တွေတင်ပတ်ရရှိခဲ့ပြီးစစ်ကောင်စီတပ်သားအများပြားကိုလည်းရှင်းလင်းနိုင်ခဲ့တယ်လို့သိရပါတယ်။အောင်စရိုက်စစ်ကြောင်းဆိုတာဟာစစ်တပ်ရဲ့နောက်ဆုံးရှိသမျှအင်အားတွေအားလုံးထုတ်လုပ်ပြီးထိုးစစ်ဆင်လာတဲ့စစ်ကြောင်းတစ်ခုလို့ဆိုနိုင်ပြီးဒီစစ်ကြောင်းသာဒေါနာတောင်ချီမှာကြာရှုံးခဲ့မယ်ဆိုရင်စစ်တပ်အနေဖြင့်နောက်ထပ်ထိုးစရာတပ်အင်အားတွေမရှိတော့ပဲစက်တိုက်ဆိုသလိုတော်လန်ရေးတပ်ဖွဲ့တွေရဲ့ထိုးစစ်တွေကိုခါးစီးခံရမှာတေချာပါတယ်ဒါကြောင့်ဒေါနာတောင်ချီကစစ်ပွဲဟာကရင်ပြည်နယ်တစ်ခုရဲ့အတွက်သာမကမြန်မာတိုင်းနိုင်ငံလုံးအတွက်ပါအရေးကြီးလာပါတယ်